အားလုံးပဲမင်္ဂလာပါရှင်ဒီနေ့ပြောပြမယ်အကြောင်းအရာလေးကဘာလဲဆိုရင်ကွန်ပျူတာ Facebook ပေါ့နော်ကွန်ပျူတာမှာပဲသုံးဒီဖုန်းမှာပဲ mobile မှာပဲသုံးFacebook မှာကိုကဘာလုပ်ထားတာလဲဆိုတော့သူများဟိုပေါ့နော် reaction တွေပေးတယ် like ပေးတယ် comment ရေးပေးခဲ့တယ်နောက်ခါကြလို့ရှိရင်ပေါ့နော်သူကိုလုပ်ခဲ့တဲ့ reaction တွေကိုပြန်ပြီးတော့ဖြတ်ချင်တယ်ဆိုရင်သူ့ရဲ့ဘယ်လိုမျိုးပေါ့နော်ဘလူးကိုပေးခဲ့တယ်ဆိုတာကိုမသိဘယ်အချိန်မှာပေးခဲ့တယ်ဘလူးပေါ့နော်ဘလူးပေးခဲ့တယ်ဘာပေးခဲ့တယ်ဆိုတာကိုမသိဘူးသူ့ရဲ့ account ကို reaction ပေးခဲ့တဲ့သူရဲ့ account ကိုပြန်ရှာပြီးတော့ဝင်ပြီးတော့တစ်ခုချင်းစီလိုက်ရှာဆိုရင်ကြာတာပေါ့နော်အဲ့တော့ပေးတော့ပေးခဲ့တယ်နောက်ကြတော့ပြန်ဖြတ်ချင်တယ်ပေါ့နော်အဲ့ဒါဆိုအလွယ်တကူဖြတ်နည်းလေးပါအဲ့ဒါဘာလဲဆိုရင် setting ထဲကိုသွားပါမယ်နော်ဟုတ်ကဲ့ setting ထဲကိုသွားမယ် setting ထဲကိုသွားမယ်ဆိုတော့ setting and privacy ကိုနှိပ်လိုက်မယ် privacy လေးကမှာ setting ထဲကိုတစ်ခေါက်ထပ်ဝင်လိုက်ပါမယ်ပြီးသွားလို့ရှိရင်ဘယ်ကိုသွားမှာလဲဆိုတော့သူက activity တော့ your information ဆိုတဲ့နေရာမှာ activity log ဆိုတာလေးရှိပါတယ်တစ်ချက်နှိပ်လိုက်မယ် activity log ဆိုရင်ကို active ဟိုပေါ့နော်ကိုရဲ့ activity ကိုသုံးခဲ့တဲ့ဟာတွေအကုန်လုံးကိုပေါ်မှာပေါ့နော်ဒီမှာ public post တယ်နော် public text တယ်နော်နောက်ခါကျတော့ story activity တယ်နော် page likes နော်အစုံရှိတယ်ပေါ့နော်ကိုက friend အပ်ခဲ့ရဆိုလို့ရှိရင်လည်း friend အပ်ခဲ့တဲ့ဟာတွေအကုန်ရှိရပေါ့နော်နောက် video watch နော်အစုံပဲရှိတယ်အဲ့ဒါကိုမှထပ်ပြီးတော့ကိုကသွားလိုက်မှာပေါ့နော်ဆွဲပြီးတော့ဆက်ပြီးတော့သွားလိုက်ပေါ့ဘယ်ဘက်ကိုဆက်ပြီးဆွဲပေါ့နော်ဆွဲရင်မှာ your comments ဆိုတာရှိတယ်ကို comment ပေးခဲ့တာလေးတွေကိုပြန်ဖြတ်ချင်လည်းရတယ်နောက် likes and reaction ကိုက like တွေပေးခဲ့တယ်နောက်က reaction တွေအမျိုးစုံပေးခဲ့တယ်အဲ့ဒါတွေကိုလည်းပြန်ဖြတ်ချင်လည်းရတယ်အခုလောလောဆယ်တော့like and reaction ဆိုတာလေးရှိရပေါ့နော် like တွေ comment like တွေ like ပေးခဲ့တာဟာတွေကိုပြန်ပြီးတော့ဖြတ်ချင်တဲ့အတွက်ကြောင့်မလို့ like and reaction ဆိုတာလေးကိုသွားနှိပ်လိုက်မယ်နော်အဲ့ဒါဆိုလို့ရှိရင်ဘာလဲဆိုတော့ဒီမှာactivity history ဆိုတာလေးပေါ်လာလို့ရှိရင်ကိုပေးခဲ့တဲ့ဟာတွေပေါ့နော်ကိုပေးခဲ့တဲ့ reaction ပေးခဲ့တဲ့ဟာတွေကိုကိုပြန်ကြည့်လိုက်မယ်နော်ပြန်ကြည့်ပြီးသွားလို့ရှိရင်ကိုဘာတွေကိုပေးခဲ့တယ်ဘယ်သူ့ကိုပေးခဲ့လဲပေးခဲ့တဲ့ဟာတွေကိုပြန်ဖြတ်ချင်နေပြီဆိုလို့ရှိရင်ဖြတ်ချင်တဲ့နေရာကိုရောက်ပြီပေါ့နော်ဆိုလို့ရှိရင်တခါတည်းမလုပ်မှလဲဆိုတော့အဲဒီဖြတ်ချင်တဲ့နေရာဥပမာဒီနေရာပေါ့နော်ဒီနေရာပေါ့ဒီ post ပေါ့နော် post မှာကိုပေးခဲ့တာပါလေဟာပေးခဲ့တာဆိုဒီနေရာလေးမှာလေးပေါ်နေနော်အဲ့တော့အဲ့နေရာလေးကိုဖြတ်ချင်တယ်ဆိုလို့ရှိရင်ဘီနာအဆက်လေး30ချက်ကလေးနှိပ်လိုက်ပေါ့နော်နှိပ်လိုက်လို့ရှိရင်အဆက်လေး30မှာဒီမှာ view ကိုဘာပေးခဲ့တာလဲနော်နောက်ခါကြလို့ရှိရင်ကိုဘာ reaction ပေးခဲ့တာလဲဒါမှမဟုတ်လို့ရှိရင်အဲ့ဒီ post ကိုပဲပြန်ပြီးတော့ကြည့်မလားလူဆိုလို့ရှိရင်အဲ့လူကဘာတင်ခဲ့တာလဲဆိုတာပြန်သိရပေါ့နော်သူ့ရဲ့ account လေးကိုပုံဝင်စရာမလိုကိုယ့်ရဲ့ activity ကိုပြန်ကြည့်လို့ရတယ်နော်အဲ့တော့ကိုကအဲ့ reaction ကိုပြန်ဖြတ်ချင်တယ်ဆိုအောက်မှာ remove reaction ဆိုတာလေးရှိရနော်အဲ့ဒါလေးတစ်ချက်နှိပ်လိုက်ရုံပဲအဲ့လေးနှိပ်လိုက်ပြီဆိုတာနဲ့ကိုပေးခဲ့တဲ့ reaction တွေကပြန်ပြတ်သွားတာပေါ့နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ပြန်ပြီးတော့အဲ့လိုပဲဘာကိုပြန်ဆုံးမယ်ကိုက comment ပြန်ဖြတ်ချင်တယ်ဆိုလို့ရှိရင် your comment ဆိုတာလေးကိုတစ်ချက်နှိပ်လိုက်အဲ့ဒါဆိုလို့ရှိရင်ကို comment ပေးခဲ့တဲ့မြာပေါ့နော်ရက်ဆွဲအလိုက်ဒီမှာဆိုလို့ရှိရင်9ရက်နေ့2022မှာပေးခဲ့တဲ့ဥစ္စာတွေပေါ့နော်အများကြီးပဲသူကဘာလဲဆိုရိုက်ပေါ့အဲ့တော့ကိုဒီနေ့မှာပေးခဲ့တဲ့ဟာတွေပြန်ဖြတ်ချင်တယ်ဆိုလို့ရှိရင်ဒီနေရာတွေပေါ့နော်ရက်ဆွဲအလိုက်လေးပြန်ပြီးတော့ပေါ်တာပေါ့နော်ဒါဆိုလို့ရှိရင်ဒီမှာပေးခဲ့တဲ့ comment ကိုဖြတ်ချင်တယ်ဆိုလို့ရှိရင်လည်းသူတစ်ချက်နှိပ်လိုက်မယ်တစ်ချက်ပေါ့နော်ဘေးနာအဆက်ကလေးနေရာလေးကိုဆက်ကလေး30တစ်ချက်နှိပ်လိုက်မယ်ပြီးတော့လို့ရှိရင်ဒီမှာလေကိုပေးခဲ့တာကပေးခဲ့တဲ့သူကဒီသူပေါ့နော်ဒီအလေရဟာလေးကကို reaction ပေးခဲ့တဲ့သူရဲ့ profile နော်နောက်ခါကျလို့ရှိရင်ပြန်ကြည့်မယ်ဆိုရင် view လေးကိုနှိပ်မယ်နော်နောက်ကျလို့ရှိရင်ဖြတ်ချင်တယ်ဆိုတော့ delete လေးကိုနှိပ်ပြီးတော့ဖြတ်လိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်ကိုယ့်ရဲ့ comment တွေ reaction ပေးခဲ့တဲ့ဟာတွေကိုလည်းကိုကအလွယ်တကူပြန်ပြီးတော့ဖြတ်နိုင်တာပေါ့နော်